มิงลาวะยามานั้นเมียรอมาปูผิวเตะบ้าแต่ไงเช่นนี้ยารอปูลูกขอจ่าเลยบ่เนาะยูนิกาลาบ่เนาะตอนนี้น่าจะอยู่อ่ะประมาณตัวใหญ่ดาบ่เนาะใช้เตะขามาเลยคลีเดียนย่าอยู่เต็มละไทด้าออแลนด์เนี่ยออร์เลยมีใหญ่แค่ยาบ่2000คนเนี่ยมารอมาที่ยุชินกายย้ายได้บ่ไอ้เมตางเงินน้องก็โปรแกรมนี้ย้ายได้บ่เนาะโปรแกรมนี้ย้ายพี่รอที่โกดันลောက်ที่ก็รอย้ายขึ้นไปได้แต่ว่า10ดันมารอขณะนาได้บ่เนาะนอกไปจ้ะรอที่ที่บ่19มกุกาลามารออเน้งเนี่ยย้ายขึ้นได้บ่แต่ว่าเกาหลีภาษาโกโปรเฟสชันนอลไลน์นี่ล่ะขึ้นได้ด้วยจังไม่รู้นอกซ้อมนี่มารอโหซามวยผีได้บ่เนาะซามวยผีราเนเนลีซาลีเนเนขัดได้ตัวขณะนาได้นาพี่นอกไปมาจ้ะรอที่เกาหลีสกะเปียนบ่สกะเปียนนี่เนี่ยเอาย้ายไล่ได้บ่เนาะအလုပ်ရတော့အတွေ့အကြုံရကျင်တာနဲ့ဝင်လို့ဖြစ်လိုက်တယ်ပေါ့အဲ့ဒီမှာတော့စာရင်းနဲ့လက်တွေ့နဲ့ကနည်းနည်းလေးတွေကြွားတဲ့အတွက်လက်တွေ့သုံးတဲ့စာလုံးလေးတွေကိုထပ်ပြီးတော့လေ့လာရတယ်ပေါ့အဲ့ဒီနောက်ပိုင်းမှာတော့စကားပြန်လုံရင်းလုံရင်းနဲ့အမှုပညာလောကနဲ့တော့အလံဝေးခဲ့ပါတယ်ရှင်ဟုတ်အဲလူပညာသမားတယောက်ဖြစ်တဲ့အတွက်ပေါ့နော်ကိုကတခြားလူတွေလုံနေပင်မယ်လေအမှုပညာပိုးကတော့ခုချိန်ထိတော့မတည်သေးပါဘူးပေါ့နော်အဲဒီပေါ့ဟိုတချင်းဆိုတဲ့ဒီအပိုင်းလေးတွေဆိုလို့ရှိရင်ဟိုတချင်းဆိုပေးတဲ့ကိစ္စလေးရှိတယ်နောက်ပြီးတော့ MC ပေါ့ MC လိုအပ်လို့ရှိရင်လည်းတကယ်ချင်းတွေကိုလုပ်ပေးတာမျိုးလေးရှိတယ်လိုအပ်ရင်တော့ဥပညာအပိုင်းလေးတွေကိုရသလောက်တော့လုတ်ပေးနေတယ်ပေါ့เนาะအဲ့တော့ဥပညာကိုလုံးဝကြီးဆွလွတ်ချင်တာလားဆိုတော့အဲ့လိုမျိုးတော့မဟုတ်ပါဘူးအဲပညာရေးကလည်းဆုံးငန်းတိုင်အောင်လုတ်ချင်တယ်ပေါ့မှတ်နိုင်ပြောရင်ဥပညာလောကကိုလည်းဆက်ပြီးတော့သွားချင်တယ်ပေါ့အဲ့တုန်းကပုံစံကပေါ့เนาะဒါပေမဲ့အတွေ့အကြုံတစ်ခုပေါ့ဒီဘက် professional life တစ်ခုကိုလိုချင်တဲ့အခါမှာတော့အနေအချင်းတော့ပေါ့เนาะဥပညာဘက်ကခဏနားလိုက်ခဲ့ရတာရှိတယ်အဲ့တော့စိတ်ထဲမှာတော့ဟိုငါဘာလို့လုံးမှာလဲပေါ့เนาะအဲ့လိုတော့တွေ့ဝေခဲ့နေတာရှိတယ်ပေါ့เนาะအဲ့တော့နောက်ဆုံးကျတော့ဒီပေါ့ professional line back ကိုတော့အားတာခဲ့တယ်ပေါ့အမှန်တိုင်းပြောရင်တော့အားတာပြီးတော့လုတ်ဖြစ်ခဲ့တယ်ပေါ့နှစ်ခုလုံးတော့ပျော်ပါတယ်ဟုတ်ဖြစ်နိုင်နေဆိုလို့ရှိရင်တော့ဒီ Korea professional တယောက်လည်းဖြစ်ချင်တယ်ပေါ့နော်အမှုပညာသမားတယောက်လည်းဖြစ်ချင်ခဲ့ပါတယ်1998ပေါ့နော်အဲ့လောက်လောက်ဖြစ်လိမ့်မယ်ဒါတုပ်ဆောင်ရွေးချယ်ပွဲလုပ်တယ်ပေါ့နော်အဲ့မှာလည်းမင်းသားရွေးတယ်မင်းသမီးရွေးတာရှိတယ်ကလေးတုပ်ဆောင်ဆိုပြီးတသက်ရွေးတယ်ပေါ့အဲ့တုန်းကတော့ကိုကြီးပြည်တီဦးတို့ကမင်းသားဆိုပြီးတော့ရွေးချယ်ခံရတယ်ပေါ့နော်ကိုရီကတော့ကလေးတုပ်ဆောင်ထဲမှာအထီးပေါ့5 600လောက်ထဲမှာမှာဆိုတော့6ယောက်လောက်ပဲရွေးတာပေါ့နော်ဗိုတင်လေးနဲ့ရွေးတာပေါ့အဲ့ထဲမှာပါဝင်ခဲ့တယ်ပေါ့အဲ့နောက်ပိုင်းမှာ program လေးတွေသူတို့စရိုက်ပေးတယ်ပေါ့နော်မြန်မာစာမြန်မာစကားတို့ဒီ38ပြမင်္ဂလာတို့စပြီးတော့ဟိုရိုက်ပေးခဲ့တယ်ပေါ့နော်ဦးတင်နဲ့ကတော့အမှတ်ရတွေကတော့အများကြီးပဲတုပ်ဆောင်ပြိုင်ပွဲစဝင်ကလေးကပေါ့နော်အဲစဝင်ပြီဆိုဖောင်တွေဝယ်ရတာဟိုဖောင်တွေဝယ်တယ်စောင်းတယ်ဝင်တယ်ပေါ့နော်အဲ့တော့ဦးတင်နဲ့ကတော့စတိုက်တော့အမှတ်ရတွေရှိခဲ့တယ်နောက်ပြီးတော့ကိုယ်ကိုလည်းမမေ့ပါဘူးဟိုဒီကိုယ်10တန်းပြီးကစားပေါ့နော်ကိုယ်လည်းတိတ်ပြီးတော့အရွယ်လည်းမရောက်တရောက်အချိန်နေမှာလဲသူခေါ်ရိုက်ပေးပါတယ်ခေါ်ပြီးတော့လေရုပ်ရှင်ခေါ်ပြီးတော့သူ့ရဲ့တူမာလေးလုပ်ဖို့ပေါ့နော်ခေါ်ရိုက်ပါတယ်ဟုတ်အဲ commercial ရိုက်တုန်းကတော့ခက်ခဲရတော့ဟို program မဟုတ်တော့ဘူးသူဇလန်းတို့ကြော်ညာတို့ဖြစ်သွားပြီပေါ့ကြော်ညာမှာကတော့ပေါ့ပါပဲပေါ့နော်ဇလန်းနေမှာတော့ပထမဆုံးစစအုပ်စုံတော့ငိုတဲ့အခန်းလေးမှာတော့ခက်ခဲခဲ့တယ်ဒါပေမဲ့နောက်ပိုင်းကျတော့တိတ်ပြီးတော့ခက်ခဲတော့မရှိဘူးပေါ့ကိုစိတ်နှစ်ပြီးတော့လှုပ်လိုက်တာပေါ့နော်စိတ်နှစ်တယ်ဒီ character မှာကိုဝင်အောင်ကိုသည်ဒီကလေးပေါ့ဥမာနှင်းဖြူဆိုလေနှင်းဖြူပေါ့အဲ့လိုမျိုးဝင်အောင်လုပ်ခဲ့တယ်ပေါ့နော်ပညာပေးတစ်ခုခုကိုလုံးပြောပြရတော့မယ်စကားမျိုးပေါ့ dialogue မျိုးပါတယ်ဆိုရင်တော့နည်းခက်ခဲတယ်ပေါ့နော်ကိုအတွက်ဟုတ်ထမအူဆုံးရိုက်ခဲ့တာကတော့တိုကီဝါခဲတံပေါ့နော်ဒါပေမဲ့ဟိုအဲ့ဒီတိုကီဝါခဲတံကကျတော့အရန်ကြီးပေါ့နော်ဒီ closest တွေတိတ်ပြီးတော့မပါလိုက်ဘူးပေါ့နော်တကယ်တော့ဒီ BAB တို့ Unicala တို့ပေါ့နော်အဲ့ဒီကြော်ညာတွေကတော့ပို့ပြီးတော့ကိုယ့်အတွက်အခွင့်အရေးရခဲ့ပါတယ် Unicala ပေါ့ဟုတ်တိုင်းရင်သားကြီးရွာဘက်မှာတွားရိုက်တာပေါ့နော်ဟုတ်ကလေးတွေကအများကြီးပေါ့ဘာလို့ဆိုတော့သူကအတန်လေးတွင်းခဲ့ရတယ်ဒီ music တေးဒီပေါ့နောက်က playback တော့လည်းအတန်တွင်းရတယ်နောက်ပြီးတော့ရိုက်တဲ့အာမလေးလေးခရီးတွေအများကြီးတယ်မလားဒါတာအော်လန်နဲ့အော်ရောလို့ပြရခဲ့ရတာရှိအဲ့ဒီကတော့3 5လောက်လို့ပြောလို့ရတယ်နံပါတ်1ကတော့အဲ့ရင်းထဲမှာပါညာပေါ့ဒါကတော့ဟိုဘယ်လိုပြောမလဲကလေးတရုတ်ဆောင်ဆိုပေမဲ့လေသူကတော်တော်လေးကိုအသားပေးပြီးတော့ရိုက်ထားတယ်ပေါ့နော်ဂျူဂျူဆိုတဲ့ character ကြီးနောက်တစ်ခုကမင်းမရတဲ့နေများပေါ့ဒါကတော့မထက်ငယ်ဘဝလုပ်ခဲ့တာပေါ့နော်မထက်ငယ်ဘဝမှာဆိုပေမဲ့လေကိုကသူကအဓိကတရုတ်ဆောင်သဘောမျိုးနဲ့အခန်းနဲ့တယ်ဆိုပေမဲ့လေအဓိကတရုတ်ဆောင်သဘောမျိုးနဲ့ရိုက်ပေးခဲ့တယ်ပေါ့အဲ့ဒါလည်းအမှတ်တရပဲပေါ့နော်နောက်တစ်ခုကတော့ဥကျော်နဲ့ UB ဆိုတဲ့ဇာတ်ကားပေါ့ UB ဆိုတဲ့ဇာတ်ကားဆိုနှစ်နှစ်လောက်ခြားပြီးမှတစ်ခါရိုက်ရတာ哦ငငယ်တော့ကတခါပေါ့နော်နည်းနည်းလေးကြီးတော့နှစ်နှစ်လောက်နေတော့နောက်ထပ်ကိုနည်းနည်းလေးနှစ်နှစ်လောက်ကြီးသွားတဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုးရိုက်ရတာပေါ့အဲ့သုံးကားကတော့အမှတ်တရတွေအများကြီးပါပဲရှင့်
ยังคงอยู่ไปยังคงอยู่เลยบ่เนาะพี่ว่าไม่ซวยเนาะอุตายโซลูชั่นแหละโหปัญญาดิอันตรายยาเลยบ่เนาะคลีดิคลีไอเทมตะคู่ဆိုပေမဲ့လဲ तू อ่ะဘလို့လုံးเนาะคลีไอเทมบ่เนาะ तू คลีไอเทมကိုလဲ तू တည်တည်ချာချာတင်ပေးတယ်တင်ပေးနိုင်တယ်ပေါ့เนาะအဲ့တော့အရန်ကိုဂုံယူတယ်သူတို့နဲ့တွဲခဲ့ရတဲ့အတွက်လीနောက်တစ်ခုဥကျော်ပေါ့ဥကျော်လဲအဲ့လိုပဲဒီတစ်ခေါက်ဟိုပိုလီယိုပိုလီယိုတရုပ်ဆောင်ရမယ့်နေရာမျိုးပေါ့အဲ့နေရာမှာဆို तू ကိုယ်တိုင်တရုပ်ဆောင်ပြရတယ်ခလေးတယောက်အနေနဲ့ပိုလီယိုကဘလို့မျိုးဖြစ်တယ်ဘလို့ပုံစံမျိုးရှောက်လမ်းလျှောက်ရတယ်ပေါ့เนาะအဲ့ဒါမျိုးတွေတရုပ်ဆောင်ပြရတယ်အဲ့တော့ဟို character မျိုးစုံကိုတင်ယူခဲ့ရပါတယ်တော်တော်လေးပေါ့အစိတ်ထဲမှာတော့မချိမဆန့်ဘူးပေါ့เนาะအရန်ကြီးကိုတိုက်ဆိုင်လုံးနေလို့မြင်နေပေါ့ဒါပေမဲ့လဲဟိုကန်တရားရဖြစ်သွားတယ်ဆိုတော့လေဥကျော်ဆိုရင်လေသူဖုံးကြီးဝတ်ခဲ့တယ်ဥစဉ်ဝတ်ခဲ့တယ်ဆိုတဲ့အတွက်ကောင်းတဲ့နေရာကိုရောက်မှာပါရောက်မှာပါလို့ပဲအလိုပဲပြန်ပြီးတော့စိတ်ထဲမှာသတ်မှတ်ပါတယ်ဟုတ်အဲ့ဒီကတော့တော်တော်ရှိရတယ်ရှိရတယ်ဆိုတာဒီလိုပေါ့နော်သူကဟိုဥအကြည်တော်ရဲ့ဝတ္ထုပေါ့ဝတ္ထုကတခါကငငယ်လေးတွေပေါ့ဒီကတော့ကလေးသားပေးရိုက်ထားတာပေါ့နော်ဒါပေမဲ့ကိုကအဲ့ဒီမှာဟိုသူတို့လိုမဟုတ်ဘူးသူတို့တွေကိုသွားလိုက်နေနေပေါ့နော်အဲ့လိုကြီးနည်းနည်းလေးကြီးနေတဲ့အချိန်ပေါ့နော်အဲ့ဒီအချိန်မှာနောက်အဲ့ဒီမှာကျတော့ dialogue လေးတွေပေါ့ dialogue လေးတွေတော့နည်းနည်းအခက်ခဲရှိတယ်သူကချွတ်ချော့ပေါ့နော်ဟိုအတ္တတူရဲ့အမပေါ့နော်အမလောက်လာတာချွတ်ချော့ပါပဲချွတ်ချော့ကငကိုတဲ့ကသူကဘဝင်ညင့်နေပေါ့နော်အဲ့ဒါအမှတ်တရဘဝင်ညင့်တဲ့ character လောက်လာတယ်ကိုကတနာစရာ character လောက်ခဲ့တာများတယ်လीသူကဘဝင်ညင့်တယ်သူ့ကိုမကခိုင်းလဲသူကမယ်ပေါ့ကမယ်ဆိုတာကြီးပဲအဲ့လိုမျိုးဆိုတော့ကိုကဟင်းမရဘူးလောက်မှာပဲဆရာမဟဲမကပါနဲ့တော့မကတတ်လို့လေကိုပြောဒါပေမဲ့မဟုတ်ဘူးဟင်းမရဘူးကမှာပဲပေါ့နောက်ပြီးတော့သူကအဲ့လိုနည်း dialogue လေးတွေကကြာတော့ဇညွန်းထဲမှာပါတဲ့ dialogue တိုင်းပြောရတာဖြစ်တဲ့အတွက်နည်းနည်းလေးတော့အခက်ခဲရှိခဲ့တယ်ပေါ့နော်ဒါပေမဲ့အဲ့မှာအတတူလည်းပါတယ် easy way လို့လည်းပါတယ်ပေါ့နော်ဆိုတော့ဟိုသူတို့တွေနေလဲအဲ့လိုသူတို့တယောက်ဆောင်ရတဲ့အတွက်ပြောပါတယ်တိတ်ပြီးတော့တွဲပြီးတယောက်မဆောင်ဘူးသူတို့နေလေကိုကကြာတော့နည်းနည်း first generation လို့ဖြစ်နေတော့လေအဲ့မှာတော့တူတူစုံခဲ့ရတယ်ပေါ့ဟုတ်အဲ့လက်ရှိကြီးတော့မစုံဖြစ်ပါဘူးဒါပေမဲ့ဟိုပေါ့နော်ကလေးတယောက်ဆောင်နေပေါ့ first generation second generation လေးအကုန်လုံးပေါင်းပြီးတော့လုံးလို့ရမယ့် program လေးတွေရှိမယ်ဆိုရင်ပေါ့အခွင့်အရေးရှိမယ်ဆိုလို့ရှိရင်တော့အတူတူပြန်စုံပြီးတော့လုပ်ချင်ပါတယ်ဟုတ်အရန်ဂျင်းနဲ့တယ်ပေါ့နော်ဂျင်းနဲ့တယ်နောက်ပြီးတော့အကြတယ်ပေါ့အခုဒီ second generation ပေါ့ဟို heavy ဖြိုးတို့ဟိုအပိုင်းပေါ့နော်သူတို့ generation မှာအောင်မြင်နေတဲ့သူတွေကိုလည်းဟိုအရန်အကြတယ်နောက်ပြီးတော့ခက်အနေထားရလဲမတူတာပါတာပေါ့နော်သူတို့တွေလည်းတော်တယ်လို့မျိုးအခုသူတို့နောက်ကထက်တဲ့အခုကလေးဆုပ်ဆောင်တွေဥပမာပြည့်ပြည့်လို့ပေါ့နော်ဆိုလို့ရှိရင်သူတို့နိုင်ငံခြားမှာစုတွေလည်းရတယ်ပေါ့နော်သူတို့ရဲ့တယောက်ဆောင် identity talent တွေကအရန်ကြီးကိုရီထပ်တော်တယ်ပေါ့ပြောရမယ်ဆိုလို့ရှိရင်တော့အရန်တော်တယ်လို့ထင်တယ်ဒါခက်အနေထားရလဲပါတယ်ပေါ့နော်သူတို့မှာလေ့လာစရာတွေများတယ်နောက်ချိန်နေထားရပေါ့နော်ရဟစေတွေအများကြီးလုံးပိုင်ခွင့်ရတယ်လို့တော့မြင်တယ်နောက်ပြီးတော့အခုဆိုရင်ဒီတယောက်ဆောင်မရဲ့မဟုတ်ဘူးပေါ့ဒီ influencer တွေမှာလည်းကလေးတွေရှိလာပြီလေ baby influencer တွေအများကြီးပဲအဲ့လိုလူတွေကိုလည်းအားပေးပါလို့ပြောချင်ပါတယ်အာဖြစ်တာပေါ့ဖြစ်တာပေါ့နော်ဟိုဘာဆိုတယောက်ဆောင်ခဲ့တဲ့သူဖြစ်တဲ့အတွက်ကြောင့်မလို့အမှုပညာသမားတယောက်ကတော့သူကအချောင်းချောင်းချောင်းတာတခြားကိစ္စတွေလုပ်နေရတာလေအဲဒါပေမဲ့လည်းကိုကအခုပြန်ပြီးတော့အဲ့လိုမျိုးပေါ့နော်ဇလန်းတွေပြန်ကြည့်မိတာပဲဖြစ်ဖြစ်ပေါ့နော်ဥတီတို့တွေ့တာပဲဖြစ်ဖြစ်နောက်အခုကလေးတွေဆိုလို့ရှိရင်ရိုက်နေကြတယ်ပေါ့နော်သူတို့တွေကိုတွေ့တဲ့အခါမှာဟိုအရန်ပြန်လုပ်ချင်တဲ့စိတ်တော့ဖြစ်မိပါတယ်ဟုတ်ဆဆတွေ့စဉ်ကတော့မနှမ်းပြမသိဘူးမသိဘူးမသိဘူးဆိုတာတငယ်ချင်းတွေပြောသူတငယ်ချင်းတွေပြောတော့မှပထမတော့အဲ့လိုမျိုးကိုနဲ့သူနဲ့တော့တွေ့နေပြီတွေ့နေပေမဲ့ကိုကတော့သူကိုယ်ကိုသိတယ်လို့ပဲထင်ခဲ့တာပေါ့နော်ဒါပေမဲ့မသိဘူးသူတငယ်ချင်းတွေကပြပြတယ်အဲ့ဒါငငယ်တော့ကကလေးပြုတ်ဆောင်ဘသူပေါ့နော်အခုလည်းပဲဒီစကူးမကူလေးတွေရိုက်နေတယ်ပေါ့အဲ့ဒါတော်တော်ငယ်သေးတယ်သူနဲ့စတွေ့တော့လေအဲ့တော့မှသူကသိတယ်လို့တော့ပြောတယ်အဲဘလူးမန့်ချက်ပြီးလဲဆိုငငယ်တော့ငါတော့ဟိုကလေးပုံစံနဲ့ချစ်ဖို့ကောင်းတယ်ပေါ့နော်အဲလူကြီးဖြစ်လာတဲ့အခါမှာတော့သူကတော့လိုအပ်ချက်လေးတွေ item mind လေးတွေပေါ့နည်းနည်းစကူးမကူကလာမှာတော့အဲ item mind လေးတွေလိုအပ်ချက်လေးရှိတယ်ပေါ့နော်အဲ့လိုမျိုးတော့သူမှတ်ချက်ပေးပါတယ်ဟုတ်အဲတွန်တိုက်တွန်းပါတယ်တိုက်တွန်းပါတယ်ကိုကလည်းဟိုတချင်းဆိုတာလဲဝါသနာပါတော့အမြဲတမ်းသူကတချင်းတွေ TV ဖြစ်ပါတယ် TV ရေကိုကလည်းဆိုတယ်ပေါ့နော်ကိုရီးယားတချင်းလေးတွေဆိုဖြစ်ပါတယ်ဟုတ်အခုထိမမေ့တဲ့အတွက်ကြောင့်မဟုတ်လို့လေဟိုတစ်ခါကျရင်အန်အော်တယ်တလားကိုကအရန်နမည်ကြီးခဲ့တဲ့တရုတ်ဆောင်လည်းမဟုတ်ဘူးပေါ့နော်မဟုတ်တဲ့အတွက်ဘာဖြစ်လို့သူတို့ဒီလောက်ထိမှတ်မိနေသေးလဲပေါ့ကိုကဒီအခုချိန်ထိ message တွေမှလည်းလာပြောတယ်နောက်ပြီးတော့ comment တွေလည်းပေးတယ်ပေါ့နော်အဲ့လိုပြည့်တက်တွေရှိနေတဲ့အတွက်ကြောင့်မဟုတ်လို့သူတို့ကိုတဦးတယောက်ချင်းစီကိုကျေးဇူးတင်ပါတယ်လို့ပြောချင်တယ်အရန်ဝမ်းသာတယ်ရန်ပီတီဖြစ်ပါတယ်လို့ပြောချင်ပါတယ်